ဒီကနေ့ဒီနေ့ကိုစံကန်းနဲ့ပြည်တော်မလို့ကိုကြည့်သူလူတွေကိုရဲ့တော်တာရှင်တွေပေါ့နော်သူတို့တွေကိုလာပြီးတော့ထိတွေ့တာပါပဲလာကြောတာလို့ပြောပါတော့ဒါမှမဟုတ်နာမည်လည်းပဲစင်ရင်တို့အင်ဇလီလို့ပြလိုက်ပါတယ် ရှင်ရတော့ကိုယ်တဲ့အသက်ကြီးတဲ့မိုင်းတွေကိုကြီးတော့ရှိတဲ့လောက်အကုန်လုံးပါပါပဲ။ဟောနေဆုံးဆိုင်အောင်လုပ်တော့ပါမယ်ထင်ပါတယ်။သူဆုံနိုင်လောက်တဲ့အခြေအနေပေါ့နော်။အဲ့ဒါပြီးလို့ရှိရင်ဂီတာသမားဆိုမယ်တီးမယ်ရေးမယ်အဲ့ပုံကိုယ်တွေကသာသမီတွေအတူတူဆုံပြီးတော့တီးတဲ့လူကတီးမယ်ဆိုတဲ့လူဆုံမယ်အဲ့လိုအစီအစဉ်လေးပါပါတယ်။ ရှင်အလုပ်တော့ကြာဆိုတော့ဗမာသင်းတွေကအများသောဖြင့်ရှည်ရလေ။အဲ့တော့9မိနစ်ထက်တယ်ဆိုတဲ့ခါကျတော့နေဆုံးတော့3-4နာရီတော့တာလေးပဲဖြောပြခြင်းနေရှိမှာပါ။ဒါတော့ဝင်ဝင်ပါတယ်။ဒါတော့ရောက်ပြီပါတယ်။အဲ့ဒီမှာကျွန်တော်ကတော့ ရိုးရိုးဖြော်ဖြော်ဝဲမဟုတ်ဘူးပေါ့နော်။ကိုကကိုကတော့ရင်တဲ့ပုံပုံလေးဟိုနောက်ဂီတသာသမီတွေလည်းပဲဒီလိုပဲစင်လာတဲ့တွေမင်းတို့လုပ်တင်နေဆိုတာလေးကိုလမ်းပြခြင်းလို့လူကြီးတွေလည်းခေါ်ထုတ်တယ်။လူမသိသေးတဲ့ကိုဂီတလောကမှာလည်းဆိုပြုတ်တီးနေကြတဲ့ကလေးတွေဒီမျိုးသက်တွေမှာရှိပါတယ်ဆိုတာလည်းပြောပြခြင်းပါတယ်။နောက်ကိုတင်ပေးခဲ့တဲ့ကလေးကိုတင်ရမယ့်ကလေးကိုအမှတ်ပေးတဲ့ကလ